ဖြစ်တယ်လို့ဆိုတဲ့အယူအဆကိုရှင်ဖို့လက်ခံဖို့အင်မြင်ဖို့ရအထောက်အကူပြုရအောင်ခုပါနဝဖြစ်တယ်လို့ပြောတော့ဒီမြင်ဖို့လက်ခံဖို့ရအောင်ဟောရတဲ့ဆက်ကတော့အထောက်အကူဖြစ်တယ်တောင်ပြောလို့ဒါတော့အထောက်အကူဖြစ်တယ်လို့ဆိုတဲ့အယူအဆကိုကျွန်တော်ဘုရားဝါဒီအားအထောက်အကူ
âm thua rồi, rồi cả quý vị chuyện gì rồi mà nó quý vị đồ chuyện gì đúng không, cảm chuyện gì đúng không, ai đồng hồ à khi đến lúc tôi học thì chắc chắn là quý vị không thể nào mà rồi mà nó mất nhà không thể nào để chữa được đâu, để quý vị không thể nào để bây giờ sẽ cắt để điều trị, bộ đi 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 lên xin chào đi đi tôi đã làm hết rồi. Chào nào à lì cái gì cả đi, chú ra đi, à bỏ nó, cái đó nó ngoài mà cái này cái gì bám, à bỏ nó, giống như nó trở nên nên chỉ, à nó ngoài chỉ là, à bị chỉ về mà lâu lâu về, tối nay lâu chỉ nay lâu, à nay lâu chỉ lại, à nó ngoài mà cái gì chỉ được. ยอมครับเนาะรู้จริงๆทุกโลกอ่ะน้องว่าอยากได้โอ้ดูหาน้องว่ากันอ่ะดูหาไปไปเถอะอะเนี่ยเป็นตัววาเตียอ่ะเป็นลูกคิดดีล่ะเป็นลูกคิดดีล่ะเป็นไปเถอะเป็นลูกคิดดีล่ะเนี่ยอ่ะดีอ๋อมาเลยเถอะน้องว่าจะดีอะไรอ่ะนั่นเองเนาะ ไม่ว่าแนวลูกเป็นลักษณะอะไรอ่ะอกลงไหนจ๋าอกลงไหนอยู่จ๋าได้ขนาดเราจ๋าสกัดเดียวเลยป่ามาเว้ยเอ้ยสิกูสิกจังลงเลยป่ามาเว้ยนี่ไทยนี่ไทยนี่เหรอเลยเว้ยไอ้อยู่เวลาดูนี่ว่าแนวกูจะเกียร์นี่ล่ะเนี่ยสุดเลยโอเคไอ้ลูกตัวแรกขนาดเราไอ้อยู่ท่า ไอ้ยี่เมื่อแม่แม่แข่งกันข้างกันเยอะบ่มีมาลุ้นเลยเว้ยตะกี้ตะกี้เนี่ยหน่อยยี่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 
လားဆိုတော့ကိုယ်ယူတော့ဖြစ်သေးပေါ့နော်ကိုယ်ယူမဖြစ်သေးပြီပဲအဲဒီလိုမျိုးလို့နောင်ဘဝအရှင်နဲ့စတဲ့ရင်ကိုအလုတ်ကလေးတွေကိုလှုပ်တာတော့တော့ဘဝယူနေစလင်းတော့အလုတ်ကလေးတွေလည်းကိုလှုပ်ရှင်လို့လုပ်တာပေါ့ကိုဝန်းကျင်ကနေပြီးတော့ပြီးနယ်ပြီးလှုပ်တာပေါ့နော်ဥမာတစ်ခုပဲအပေးရကတာတော့ကြည့်ရတယ်လို့ခင်ဗျာတန်းတာလုပ်ခင်ဟုတ်တော့အဲအဲ့လိုမျိုးတွေလုပ်တာဟာဘာအတွက်လုပ်မှလဲလို့မေးရင်ဘာတော့ဘာကောင်းလို့ကိုပေါ့ကျင်ကလူတွေကလုပ်ကြတာလုပ်ကြတယ်လို့ကိုလည်းရောရောင်ပြီးတော့ပါတော့ပါတော့ဟုတ်တော့เนาะဆိုလိုတာကတော့ဖြင့်ကိုကိုယ်တိုင်အဲ့ဒီနောင်ဘဝရွယ်ချက်နဲ့ပြောချင်တဲ့နောင်ဘဝတဒနာနဲ့ပြောပါတော့အဲတတနာဆိုတာပြန်ပြောတော့ပါတော့။မြင်းဆိုတာကိုယ့်ရဲ့အသိနဲ့ရွေလိုက်တာ။အဲရွေလိုက်တာမြင်လို့ရွေတာပေါ့နော်။အဲ့လိုဆိုတော့အဲ့ဒီရွေချက်နဲ့ဒါရှိကတနာလို့။မှတော့အစလို့တော့လေနောက်ဘဝမြာရှိတာပေါ့။ရှိတာမဟုတ်ပေမဲ့သူများလို့တော့ကိုယ်လည်းလို့ရတော့ရောလို့လို့။သူများတွေအဲဒါကတနာလုပ်တယ်ပဲကိုလေဒါကတနာလုပ်တော့ပြုတ်ကျူလူလေးနှစ်ယောက်အဲတို့ရဲ့ဖျားဖြစ်တဲ့ကွာပေါ်လာတော့တယ်ပုံပြတော့အပလီရှိမှတတော်တယ်အဲလူလေးနှစ်ယောက်ကလည်းရွယ်လေးတွေကတော့အဲအိတ်ချာတော့အဲတို့ရဲ့ဖျားလုပ်တဲ့ကွာပါပြောလဲသူလည်းပဲဆုံးမပါဘူးခင်ဗျာတဲ့ပြောတယ်။အာငါလည်းပဲခုမှမင်းခေါ်လာလို့တွေ့ရတာ။အားသက်ပါတော့။ဆိုတော့မျိုးလို့နေလိုက်ရတာ။အဲဘာရဆုံးမသူလည်းဘာဆုံးမလို့တော့ပြောတာပေါ့ပေါ့။ဒါပေမဲ့လို့လည်းပဲသူကဆုံးမမှုရပဲကြာကြာတော့။အဲ့တော့မင်းတို့ကဘုရားပါတာလားလို့သူတို့ပြောနေရ။ဟုတ်ပါတယ်တဲ့။
lúc thì mình nó vô ra và ta hỗ trợ mình nó vô ra và ta lực mà ta đi lúc giả cho có một lực thu rồi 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 cái chắc là vô ra và ta lực mà lực thu là đạo thì lúc tìm và ta được đó cũng mà phương giao ta lực sẽ phương chỉ của mà nó chỉ có thể là lưu đến lưu lâu đẻ lý thả mà không thả cái giả nó phương nhi mà chỉ có là nhà mà chỉ có là lông hô là giả nó ấy lúc rồi là phương nhi mà hồi là chỉ có phụ nhà mà hồi là chỉ có phụ nhà mà hồi là chỉ có phụ của giả nó ấy rồi trú lúc rồi lâu đẻ ai bởi lúc là trú lâu chỉ nên tên này lâu đạo không phụ của nó cô ấy chỉ là tu anh ấy là chỉ có phụ là chỉ có phụ ấy lúc như lúc lâu đạo ไอ้ลูกเอ๋ยกูเอ๋ยลูกเชื่อกูเนี่ยดูนี่เด็ดตัวพี่รักการอะไรลูกเอ๋ยตัวเราพี่จะมีกันละทำแบบจะไม่นิ่งก็เลยไอ้ที่แกทำเราทำพี่จะมาเอาไว้ตัวดูดีเนี่ยพี่จะมาบ่เนาะอู้มาช่วยดูดูแล้วนึกถึงว่าแต่เนี่ยแต่เนี่ยเราทำนี่ก็ตีดีใจใจเลยกูกูกูไปตีเราเลยทุกเนี่ยเนี่ยส่วนไม่ชอบแค่ไม่คุ้มเลยตัวไลน์ก็สีอานาเดย์เนี่ยเป็นคนละตัวไลน์ก็สีอานาเดย์น่าจะเขียวเลยยาวเขียวเลยมาดูเนี่ยน่าดูแคบใช่ไหมก็ทำให้เลิกฟังไม่กลัวเนาะไอ้ยาที่ยาวยาวเนี่ยใช่ไหมยาอานาเดย์เนี่ยที่ไปกับอานาคือรู้เลยว่าในงานอินเนสเตอร์เองก็อาบัติเรื่องเว้ยปีเดียร์ก็อะไรไม่ใช่เลยแล้วก็เลยอาดูนกแล้วรู้ว่าที่ได้การนาเต็งเนี่ยเนี่ยดาวมันจะไม่ยอมตัวละหรือที่รู้เข้ามาถ้าหน้าบ้านเนี่ยประมาณนี้จะรู้ว่ายิ่งคนอันนั้นรู้ว่าเดือดจ้าไอ้รู้เลยว่าตัวดิลุยิงคนนี่เราว่าจะอะไรยิงคนนี่เนี่ยพี่ว่ามาละลูกสุดท้ายเนี่ยไปลูกสิทธิ์ตัวยิงเว่ยยิงเว่ยเนี่ยส่วนอันนั้นได้แล้วที่เราเอาจมูกเราเปล่าไปแล้วเราจะลืมลูกเปล่าแล้วเนาะวันนี้ไงพ่อแม่ไม่ดีอ่ะตัวพี่เรื่องหายเองยิงเว่ยเรื่องหายเองลูกมาเลยคิดดูสินี่เราจีนนี่อยากคิดดีเอาหมดเนาะชาวเราถ้าชาวเซนในคุณเอกพิเศษที่บอกเลยตัวเองว่าไอ้ชาวเซนในคุณเอกเอาไว้ชาวเซนในคุณเอกมาลากาไอ้ที่เจ้าว่าของเราเราจะไม่ใช่ไอ้ที่บอกเราเนี่ยมาไว้เราต้องการมาผู้ถ้าเจ้าไปลองมาเกจันก็ต้องถ้ามาเกจันเราล่าสุดเสียนี่เราตาเราต้องการจะมาเราเพราะล่าสุดเสียนลุงยูลูเออยาวได้ชิมว่าเจ้าแต่ละไอ้ก็ติดตัวเงาะกว่าเนาะเงาะร้อยไหมไอ้ดูเออเรามาการตัวก็จะบอกยาลูกออกไปได้ยาลูกออกเนี่ยเขาจะอะไรเรามาการตัวยาตัวพี่ยาผู้ตัวจับผู้ตัวจับเนี่ยดูดูเงาะเงาะกันเลยเรามาการตัวเนี่ยติดบุหรี่ล้วนตาเลยกีดาตัวที่เกิดขึ้นเราเรามาการตัวยาผู้ตัวจับยาผู้ตัวจับโดยเฉพาะเนี่ยอาจารย์ก็บอกเนาะแต่แล้วคือพี่ตัวสีบ้านเองก็จะรับบ้านที่ตรงนี้เนี่ยตัวยังไม่คืออย่างนี้ก็คืออีกที่บ้านที่ตรงนี้ก็เดี๋ยวเราจะมาเนาะเออหรือสอบยาหรือเอาอะไรเราทำได้แต่เนี่ยเราต้องการตัวบ้านกู้ตัวอะไรนะแล้วมาเราตุ้งยาเอียร์ตุ้งยาเอียร์อะไรอยู่อ่ะที่อยู่เอาตุ้งยาก็เดี๋ยวเอาดีใจไปไอ้ตอนนี้มันจะโซโซท่าละไปโจเรศเอาเลยนะโจเรศมาดีใจดีใจวิวน่าจะนี่มอนเตจอยจะไหนเราไอ้เราต้องการจะมาจีบผิววันโอวันจีบจีบผิวยาวตัวเลยเนาะวันจีบจีบผิวจะย้ายยีบผิวไปอยู่กับผู้ไอ้หน้าจีบผิวว่ามีแต่จีบผิวကိုဝိပပလေရီယာတောင်းနေပဲဝိပပလေရီယာတောင်းနေပြီဖြစ်ပေမဲ့အဲ့ဒီနေရာတွေကတော့ပြန့်ပြန့်အပြန့်နေတော့လောကသဘောရောက်ပြီ
đi ăn nè bị đó mà tốt ngoại là qua mà chứ là qua qua thì ấy nào mà giác lý được thọ chứ ấy giác lý được thọ à tiền lý về tấu miền lý về tấu miền na về khi đi qua thì nhà đi khen à cả mà bảo đúng không mà cái bác cả mà bảo mua rồi được mua anh ấy đi chia bộ mà chú đưa vào để đi đi chia một cái chia bì ra là du lịch ban khu nhà mình khu nhà là bao đó tập hóa lao rồi các bạn hóa lao công an đi về các bạn tối đến để chào ba ba mà mình chịu ba ba mà mình chịu anh ấy ấy lúc biển em bảo là tập chú ban đi để du lịch mình sẽ đi ban rồi để làm đi ยาตัวนี้ก็เป็นยาที่ใช้ระบบการเนาะเดี๋ยวจีบ้านเราติดเนี่ยมันจะติดบ้านติดมันจะติดบ้านเนี่ยพูดมาเป็นจีบ้านเนี่ยติดเชื้อเลยนี่ติดเลยตอนเด็กเราว่าไม่ยาชีสเราที่ทำไม่ยาเงี้ยเราที่ไม่เอาเราเนาะไม่เงี้ยบ้านเราเราไม่เอาไม่ยาติดติดติดเงี้ยเราเองวะเนาะไอ้พ่อแม่เราเลี้ยงเราทำไม่ชีวะเป็นชีวะ แล้วถ้าไม่ชีวิตมันเลยอะไรเวลาอย่างพี่เอาตัวจากมาอู้เนี่ยพี่เอาตัวเองมาเลยป้ามาเลยเอออะไรจ้ะพี่เจ้าเราจะให้เจ้าดูเลยเวลาผู้กันมาผู้ที่ชอบมาเนี่ยเจ้ามาสิพอเนาะจะเนี่ยเด็กอะไรอะไรเลยเนี่ยเอาไปชีวิตมาเลยเอาไปชีวิตเออรู้ไหมอ่ะไอ้เบนี่เวลาเดียวเขาชอบชีวิต ไอ้ริเบตอย่างคุณยาเนี่ยคู่บิดาป้าเนี่ยลูกนั่นแหละบ่าวอุ้ยสารมุกบุญเลยป้ามาบ่าวเนี่ยเราพูดเราป้าเนี่ยป้าเอร่าบีวีลูกเนี่ยคุณยาเนาะอู้สามารถเลี้ยงยันตัวจะไม่ไอ้เจ้ากันที่ช่วยเราจะเราเนาะช่วยเราจะบีเราเด็กสาวเนี่ยเจียนยี่ก็ตุ้ยตุ้ยมีอะไรก็เราดาวมาตุ้ยดาวมันก็เลยเว ดูเนี่ยมาเราอยากจะเจอไอ้เจ้าเจี๊ยเลยมีเราเนี่ยตัวดีเนี่ยการหาหมูทำแต่เราเสียเก้าจิ้มหูดอกทุกอย่างก็มาเก็บพี่เราพวกนี้ต่างหากนี่เนี่ยอันนี้มาแล้วก็ถือมาแล้วไม่เอาจากมาจ้าเราไอ้เจ้าเจี๊ยเลยมีเราเนี่ยมีเราเบียร์เอาไปจับอย่างมีเราเนี่ยท่าจ้า เย็นท่าเราไอ้มีเราในตัวเองนะมีเราในตัวเองหมดเยอะเราเจอเลยลูกเราหน้ากันปั่นเลยเราเจอเราหน้ากันลีกันเราเจอไอ้ยาจีเอ็กซ์เลยเขาพามาคุณเราลิมเนี่ยเนี่ยโอ้โหคุณเราเนี่ยโอ้โหลีบออกมาเคลียร์ออกมาเป็นอะไรแล้วพวกเราเลยลูกแล้วพวกเราเลยลูกเชื่อพวกเราเลยลูกแล้วพวกเราเลย ไอ้โอ้โหลีบออกมามาเยอะดูดีสิไอ้ยอดดูยาเราเราเนี่ยแต่ไปยอดดูก่อนเนาะไอ้ยอดดูยาเป็นเท่าที่เนี่ยเป็นอะไรดีอะไรวะเนาะอ๋อยาลูกมาโอ้ทำปุ๋ยเนี่ยแต่ตัวเราเนี่ยไอ้เราเลยไปยอดดูอะไรเนาะชิคุจาระเนาะยาด้านยาบอก มาเลยตั้งเรียนไอ้คุณนักคุณอะไรมาเนี่ยเชื่อคุณยาเชื่อคุณยาละยอดอยู่อะไรอะไรเชื่อคุณยาละเชื่อยาอะไรนะเนื้อตัวไหนจะว่าจะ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 จ
ก็ดูเดลูกแค่ชิบว่าเราพยายามชิบว่ามาโอ้โหผู้ชิบว่ามาโอ้โหไอ้เราแค่ถ้าพี่อารอดาบอกยาโนเออโอกาสเราเวียบีอาบีโอกาสเราเวียบีถุยโนเออเอลูเอตันนี่เนี่ยที่ใจเย็นตาใจเย็นตาสวัสดีมาบาร์รอบอกยาเอ
เออชิโกนี่เนี่ยเปลี่ยนเนี่ยล่ะอูยาเนาะเออชิโกน่ะแล้วไม่มาออกแต่อ้อเนาะอันเนี่ยงาบเนี่ยเราสู้ปี้ตัวไปเจอชิโกล่ะเนาะปี้ตัวก็เออตาเนี่ยตรัวก็ชิโกลูกก้าวนี่ชาล่ะบ่เออจุ๊กก็เลยไปรู้ชิโกนี่แหละแท้มากว่านี่บุ๊ดุไถนี่ก็เลยบ่ก้าวล่ะสอยิ้มแม่กูถั่วล่ะยิ้มแม่ถั่วล่าတော့แหละยิ้มแม่ก็ต้อสรแล้วจ้องติบ่ต้อได้มาเดียวแท้นี่ซะแล้วไม่ใช่หรอกเออต้อสรแล้วเนี่ยจ้องเลยต่อจากมาล
他在演一还老婆的母老婆去跑完了，哎，这里留，那些苦啊，我们跑了，对吧？火车嘛，偏些苦，哎，不有些苦我们，有个来给偏，这里也老偏呗，这里留些苦了嘛，喏，这里些苦嘞，他老天天没法嘞，偏些苦嘞，他爸妈没苦就是，好喏，哎，对呀，苦嘞，带来苦了嘛，是，哎，他们老偏些苦了嘛，就是。nó ra nè cái đó xoay bi đó gì nè lại nhà mồ già đó cái đó xí sao bị xí khô ra anh ta nói vào rồi mà ta bi đó bỏ ra anh rồi xí khô rồi rồi xí mà bám anh già mà đi ra nhà ô nga gì nữa xí khô ra rồi cái xí khô bám ở nhà là làm gì cứ xí khô ra rồi cái nhà là xí bảo rồi cái đó cứ vào rồi đi tất cả mà cứ xí khô ra ở nhà đó anh rồi ยี่ห้อมาถ่ายวิญญาณละแต่เป็นเรื่องที่นั่นเป็นเรื่องอะไรนายไม่น่ามาว่าเอออะไรอยู่ถ่ายวิญญาณรู้ราเราเนี่ยโอ้ลูกตาใส่มาบ้านแล้วมาบ้านเนี่ยลูกเด็กที่ถ่ายชีวิตบอกโอ้ไอ้ที่ทำมาจากเราสิบกว่าเราใส่บ้านแล้วบ้านลูกได้ทำอย่างนี้เนาะไอ้ลูกเอ๋บ้านลูกเราเลยเว้ยใส่มาบ้านว่าไอ้ลูกเอ๋จะดูงานลูกลูกไม่ลูกทุกอย่างรู้เลยใช่ไหมกูบอกว่ารู้อย่างมาบ้างเนี่ยตอนวิ่งได้ยังแก่กูมาละไอ้ลูกเนี่ยเราเนี่ยจะตัวแต่ตัวยาวหนาบีบอะไรแต่เราบีบอะไรขนาดเราขนาดเจ็บเชียวในน้ำบ่าวเจ็บมาเล่นมาบีบจ้าเราบีบจ้าเราไอ้ที่ยกตู้บีบท่าอะไรไม่ได้มาหลวงพ่อเนี่ยจะทำสิยาเราเอาเราสิสินาเราตีตีบทขานเองก่อนเนาะไอ้มาจีบีเรียท่าทางอะไรกันจีบีกูเราเล่นกันสิเท่าไหร่สิจีบีอะจีบีเราเราเล่นมาหัวหน้าขัดลันลันเนี่ยขัดตีตีเรียบง่ายมากเออจีบีอยู่เลวอย่างตัวเองอะไรจู่อะไรอยู่ละจ้าที่ไหนเนาะชีวันนี้มาเรียกอะไรกันบ้างจู่มาเรียกจีบีจู่เรียกบ้างตัวเชี่ยลูกเรียบเยอะเลยแต่คุณลูกจ้าเราเนาะตัวเล่ตัวยังมีบาร์อีกเลยเว้ยรียาไล่ตายาไล่ตาตาบ่เนาะไอ้ลูกเนี่ยเห็นแต่บ่าวลูกแก่ก็มีบาร์อีกนะยาพยาลากันยาพยาลากันพี่อ๋อตัวที่เวด้ามวยรีบีเนี่ยลูกเวด้ามวยรีบีเนี่ยตัวบาร์รีบีเนี่ยเราคุยกันแล้วเออคุณพี่ตัวเจ้าเด็กชัวร์จะไปบ้านจะไปไหนเด็กชัวร์เราเลยเว้ยจะไปมาบ้านเลยอะไรยี่ยี่บูบ้านเลยยี่ยี่บูดูเลยเนี่ยโอ้โหเด็กชัวร์จะเราเลยเว้ยจะไปงูพิษชิวเลยเนี่ยนะจะไปเนี่ยนี่ก็จะไปนี่เนี่ยเนี่ยบ่เนี่ยจะไปเลยดีบุดีแล้วเนี่ยเลยโอ้ใครก็ที่เนี่ยไปแล้วอะไรไปทำลูกเชียร์เราดูจะไปเชียร์ได้บ่ไอ้รอไอ้ริมาเลยไอ้ริคุณาเราเนาะก็ต้องมาเว้ยรู้ดูยี่เย่ไปมาเลยลุนตานี่ตานไอ้ตานี่มาอีกทีเชิดท่าแต่ก็ยังเชิดท่าไอ้ลูกว่าอย่างไรครับที่จะดูท่าอะไรสิ่งก่อนเนาะแล้วเราจะช่วยยูจีเนลูกอะไรเว้ยตัวยาวเด็กขามาใจด่าสิจ้าร่าเลยจ้าร่าจ้าร่าก่อนเนาะ
เออไอ้หลูမျိုးหลูตรุละเวอยู่จุดาจาแล้วชวยชะบ่เลยจุดาจาแล้วชวยใต้นี่ก็ตรงมาป่าเลยไอ้หลูจาเออตรุไอ้หลูลงจาได้ก็จุกก็บ่มาบ่าจุกก็บ่มาบ่าเนาะเอลวยคลีตะลุบมาไอ้หลูจาเฉลวยคลีบ่ไอ้หลวยคลีเนี่ยมาคลีนี่เนาะป่า ผมมาเราปาราติตามาปาราติตามอลโลอลาตุเวเอบีซีเนี่ยเทพอ่ะเออไอ้เอบีซีอ่ะเราจุไอ้ยอดออกมาเนี่ยแท้ๆสิเว้ยไอ้เนี่ยแท้ๆสิเนี่ยตัวชื่อใช่เออน่ะเลยเอาไล่ออกไล่ออกไปเนี่ยเว้ยโยยอดเลยบ่ช้าแกกูอ่ะไอ้เอบีซีอ่ะเราเลยเว้ยเตียหมูป่ะเนาะแท้ๆเลยเว้ยทีละ 2 นิ้วตรงนิ้วเราปาดิเนี่ยจะปาดิโลบ่ปาดิโล ကျော်လေလူပြာကြင်ညာမှာမတင်တာဘောတော့ဒါနဲ့စာရိတ်ကလေးတွေလည်းပါအဲရိုးတဲ့သွားတဲ့ဆိုတော့စာရိတ်ကလေးတွေပါလိမ့်လေဝယ်လို့ရပါဘူးစာရိတ်လည်းပဲအောင်ယူသွားမှသူတို့တရားတွေစာရိတ်ယူသွားလို့ဘောတော့အဲ့စာရိတ်ကလေးတွေထဲမှာကလေးတွေအားလုံးတော့အားလုံးတော့ထည့်အဲစီတမျိုးအားလုံးတော့ဘောတော့အဲ့ဒီထည့်ထည့်အဲစာရိတ်လင်းငါးအိတ်နဲ့ပေါ့ဗျာအဲဒါပဲနားတော့ပေါ့ ကျမတော်ဗျာနော်ကိုလူရလို့ဘာမှပါလာမှာမဟုတ်ဘူးအဲ့တော့အဲ့လိုလူရင်တာတော့ဒီစီးကိုဒီဖျားဘယ်လိုသုံးမှာမို့လဲလို့သိပါဘူးဟုတ်နော်။နောင်ဘွားကိုဘာရကျင်လို့လားဆိုတော့ဟုတ်ပါဘူး။ဘာဖြစ်လို့လူရတော့လို့ဆိုတော့သူများတွေလူနေငါလဲတော့သူမကြိုက်ပါဘူး။သူများတွေကသူ့ကိုယ်ပိုင်လူတွေရှိတာပေါ့နော်။ဘာမှမရှိတဲ့လူက တပည့်လူရဲ့လူအတူအဲအင်ဂျီလေးအစ်စ်လေးပါလာတယ်အဲအင်ဂျီအစ်စ်လေးသူရဲ့လူအတူအဲ့လိုပါဗျာတော့မလူရဲ့လူကတော့တရားဝမ်းမရှိဘူးအော်အဲ့လိုဆိုတဲ့ခါကျလူစနာပါလို့ပါတော့ဒါနဲ့ကျုပ်ကလည်းပဲရှူတာပေါ့ဗျာသူတို့ကတော့တို့ရဲ့ဒီလောက်ကင်ပုံရဲ့ရောင်ကန်းကန်းအနေထားတွေကြောင့် ကျုပ်ပြောပြတာပါဗျာတော့အလုပ်လုပ်တာတုံးလို့မလို့ရှိရင်အများသူကလုပ်နေပြီကိုမလုပ်လို့ဘာဖြစ်ဘူးလေပါအဲ့တော့ကိုမလုပ်လို့ရှိရင်ကိုကဝေတုံးတုံးလူကြီးလို့ပါလို့ပြောဖြစ်တော့မှာပေါ့ဗျာဒီကလူတို့လိုကိုလည်းလူပါလို့ပြောတယ်လူတာဗျာအဲ့အဲ့လိုလူတဲ့ခါကျတော့လည်းစိတ်ထားကိုနေထားမှာတော့လို့ပြောမျိုးလို့တော့လို့ရတာပေါ့ဗျာအဲ့ဘယ်ထားမှာတော့လို့ဆိုတာမျိုးလုပ်တဲ့ခါကျတော့လည်း အဲ့လည်းနောက်ဘွားပဲထားပြတော့တာပေါ့လို့ပြောရမှာပေါ့နော်ဟုတ်လို့ဆိုတော့နောက်ဘွားအတိပဲရှိတာဟုတ်ဒီသေးကိုဘုရားမတုံးတာတော့သိကြတယ်ကြာနော်မတုံးဝင်မလို့လေကိုယ်ဆေးယူရတဲ့အတွက်နောက်ဘွားကြရင်တော့အဲဒီလိုပဲကြားမှာလားလို့ပါလို့ဒါကိုဒီသေးယူထားရအကျိုးဖြစ်နေတော့ညကြာရှိရမှာပေါ့လို့သူကမျိုးပေါ့ဗျာသူကတော့ တကယ်လူလေကျုပ်လိုပဲဖြစ်ကြမယ်လို့ထင်ပါတယ်ရောက်ကန်းကန်းပေါ့ဗျာနော်အတိုင်မလို့လည်းပဲကျုပ်ကတော့ဒီနေ့ချင်းချင်းသိပြီးပြောလိုက်တဲ့အခါကျတဲ့အခါကျတော့ထေချားပါတော့နော်အဲတကယ်တော့မသိဘူးနော်ပန်းလူလာလည်းမသိဘူးဟုတ်နော်အဲအဲ့နောက်နေ့ကြီးကျတော့လည်းပဲအဲ့ဒီချောင်းကြီးတိုင်ထက်ဆန်တက်သွားပြီးတော့ချောင်းကျတော့လည်းနည်းနည်းရေတော့မရှိပါဘူးချောင်းကျတော့အဲ့ဒီချောင်းပေးမှာတော့လည်းတိပ္
ไอ้โดบานนี่ดิกูจะปิ้วจาเนี่ยกูจะด่าบ่เนี่ยเนาะไอ้ละเว้ยชุยตั้วชะเลยว่าละชะจาบ่เนี่ยตุ๊ดาเสือจุกก็บ่มาไม่รู้บ่เออบ่มาไม่รู้จ้ะทุรุดาเหรอจุตุอ่ะตีชีบ่นับว่าอมีรู้หรือบ่เจ๋งอ่ะอยู่ดิเปียวหลุดอละทันตาเลยกูอ่ะบ่กูอ่ะบ่ไปมาโหลละเว้ย เอ้อดีถ้าล่ะตอไอ้ที่นี้เนี่ยถ้าเราลงมาพอสรุปนี้แหละป่ะเนาะลงได้กูลงไปโดดขึ้นเนาะอ๋อกูอ่ะขึ้นเนาะใช่เนาะว่ากูน่ะกว่าขึ้นเนาะใช่มั้ยกูน่ะกว่าขึ้นเนาะกูนี่น่ะกว่าซ่ายောက်ล่ะเลยรู้ป่ะเนาะใช่มั้ยครับแล้วว่าซ่ายောက်ล่ะเลยรู้ป่ะถ้าแกกูโกเอาแท้มากูอยู่ตั้งท่าล่ะเนี่ย
အကျိုးကျေးဇူးတရားဖြစ်တယ်ဒါကျိုးရပါပေါ့နော်အဲအဲ့ဒီလိုမျိုးလို့လူတွေကိုတောင်ဘွားဝယ်လာတာအကြောင်းကိုပြောနေစိတ်ပြီးပြောတယ်ခါရတော့တခြားတခြားတွေလည်းပဲအဲ့ဒီလိုဖြစ်ကြပါပါပေါ့နော်အဲဖြစ်ကြပါပါတကယ်တည်းကတော့ပထမတော့ဘာလို့ဒီလိုတုံးပေါ့နော်ဥပမာအဲတူတူခရီးရံလေးတွေထောင်ထဲမှာတွေ့တော့ပြောတယ်အဲသူ့တက်ကတော့ကလေးငါးနေရှိတယ်သူကခရီးရံမယ်ပြောမြေဘယ်လိုမှခရီးရံဖြစ်လိုက်တယ်သူတက်ဆက်တဲ့နေ့တော့ဟာတဲ့သူနေချင်းခံပြရဲနေချင်းခံတယ်လူတို့ပါတယ်အဲ့လိုပဲသူရေထဲကိုအနစ်ခံတာနော်အဲ့လိုပဲရေထဲမှာဖျားသခင်ကိုဖျောက်ကြည့်ခိုက်တယ်အဲကြည့်လို့ခိုင်းတဲ့အခါကျတော့သူကပြက်လိုက်တဲ့အခါကျတော့ဒီထဲမှာတော့ရသခင်တော့ဘယ်မြင်ပါ့လဲမမြင်ဘူးလို့လည်းပဲအဲမမြင်ဘူးလို့ပြောတဲ့အခါကျတော့လည်းနောက်တစ်ခါထပ်ပြေးပါတော့ထပ်ပြေးတဲ့အခါကျတော့စဉ်းစားရတယ်ဘယ်လိုစဉ်းစားလဲဆိုတော့ဒီထဲမှာတော့ဗျာရတော့မမြင်ဘူးလို့လည်းမမြင်ဘူးလို့ဆိုလို့ချင်းလည်းထပ်ပြေးပါအဲ့လိုဆိုတော့အဲသာတွေးပြီးမြင်တာပဲဖြစ်မှာပေါ့နော်ဒီကအပေါ်ပြီးတော့နေရတော့ဒီနေလို့ပြောပါတယ်လို့ပြောပါတယ်ကနော်အဲအဲ့လိုဆိုတော့လည်းပဲတကယ်တော့ခရီးရနေလည်းပဲတကယ်မြင်တာမဟုတ်ပါဘူးတကယ်ယုံတာမဟုတ်ဘူးပေါ့နော်တကယ်ယုံတာမဟုတ်ပေမဲ့လို့လည်းအဲယုံသူလို့တော့ဖြစ်သွားတယ်ယုံသူလို့ဖြစ်သွားပြီးနောက်တကယ်ပဲဘုရားရဲ့အဲဆက်ထဲမှာဝင်ပြီးတကလားဖြတ်ချစ်ကိုတာတွေဘာတွေလောက်ကြလို့ရှင်ဘုရားအထုပ်ပတ်တွေဘာတွေညွတ်ကြဖတ်ကြအဲလောက်ပါပေါ့ဗျာနော်လောက်တဲ့အခါမှာကြတော့လေစိတ်ပါလက်ပါတွေနဲ့တခါတခါကျသူတို့ကအတီးတွေအမှုတ်တွေပါတာဟုတ်အဲလိုဆိုတော့လေအတီးမဟုတ်တာလေအတန်ကစိတ်ကိုဆွဲဆောင်တာဗျာဆွဲဆောင်သွားတဲ့အခါကျတော့တော့စိတ်မပါတဲ့ဟာလေစိတ်ပါပါသွားလို့တာပေါ့နော်အဲအဲလိုနဲ့သူတို့လည်းပဲဘုရားအမြင်ဟာသူတို့ရဲ့တကယ်သိခဲ့ပါကိုကိုယ်တိုင်ကနေကျူးလွန်လိုက်ပါတော့နော်မြင်တယ်လို့ဆိုပြီးတာလားအဲမြင်တဲ့အကြောင်းရရေးချွတ်ထားတဲ့စာတွေကိုကြွေးကြတာတွေပါဖြစ်လာတယ်ခင်ဗျာကိုကိုယ်တိုင်ကမြင်တယ်လို့ဖြစ်သွားတော့အဲ့ဒါနည်းနည်းကြီးလာပြီလို့ထင်တော့ရသခင်မရှိဘူးလို့ထင်တာဟာဘယ်လိုပဲလက်မခံဘူးရှိကိုရှိတယ်အဲ့ဒီဖြစ်ကိုရောက်သွားတာကြတော့အစားတွေရှိကိုရှိတယ်လို့ဝေသွားလို့အဲကောင်းတဲ့ဝင်သွားလို့ဟုတ်ဘူးလို့ပြောရမှာပေါ့နော်ပထမတော့ဒီလိုပဲလက်ခံတာပဲလက်ခံရင်းနဲ့မှအဲ့ဒီလက်ခံချက်ပေါ်မှာပြီးပြီလက်ခံချက်ကိုဥတည်ပြီးကြလားအလုံးလုံးလိုက်ပြောစရာဆိုလဲပြောလိုက်ပြီပြည်စရာဆိုလဲပြုလိုက်ပြီနေစရာဆိုလဲနေလိုက်ပြီကာယဝတိမနော၃မျိုး၃မျိုးမျိုးနဲ့တွားနေပြီးတော့လှုပ်ဆောင်လိုက်ပြီအလုံးဆောင်လိုက်ပြီလို့ထင်တော့အဲသူ့အမြင်ဖြစ်သွားပါတော့เออจุดโตคุณน่ะไอ้ตัวว่าไม่อยู่ไม่อยู่รู้แล้วไม่ติดถูกป่ะเนาะเออเล็ดออกคานี่แหละไอ้ไดมันรู้ซ้อไว้เนาะก็เจอดูแหละกูเนี่ยป้องพี่กูลุกเล่ลุกกูเนี่ยป้องพี่ดีลุกเล่ลุกตัวว่าอยู่ที่เจ็ดน่ะลุยลุยเนาะกูก็เลยลุกน่ะผิดล่ะกูก็เลยลุกน่ะผิดแหละจ้ะไอ้ตัวว่าอยู่อ่ะกูอยู่ผิดล่ะกูรู้แล้วเนาะพี่ကိုလုံးလုံးကိုဖြစ်တာလို့ဆိုတာပါဗျာနော်သူ့ဘက်ကသူဝိကရေရနေပြီးတော့ဘဝအယုံကြီးရတော့ဝင်လာတာမဟုတ်ဘူးလို့ဒီလိုဆိုတာပါနော်ဘယ်သူဖြစ်ဖြစ်ပါပဲဝေးတော့ကတော့ဘူပါတိပါလို့ခဲ့ရပါတော့အဲအဲ့လိုဖြစ်ပေမဲ့သူလက်ခံလာတာကိုဘယ်လိုများလက်ခံလာတာတုံးလို့ဆိုတဲ့ဟာကိုသူယုံတယ်ဆိုတော့ဖယ်လို့မရတော့ယုံတာယုံတာဖယ်လို့မရတော့အောင်လူလုံးပြီးတော့ယုံလိုက်တာတော့အေးတူကအဲ့ဒီအယုံကိုတေယုတ်ပေါ်ပြီးလှုပ်လိုက်တာပေါ့ဗျာတေယုတ်ပေါ်ပြီးလှုပ်လိုက်တဲ့အခါကျတော့ဒါသူ့အလုပ်ဖြစ်သွားပြီဆိုတော့သူ့လုံးလို့အဲသူ့ယုံလို့သူ့လှုပ်တာသူ့လုံးလို့သူ့ပြန်ပြီးတော့ယုံသွားတာဟောဒီလိုဖြစ်သွားတယ်ဗျာနော်ပထမတော့ယုံတယ်ဆိုပြီးတော့ဒီကြားအကြားနဲ့ယုံထားတယ်အကြားနဲ့ယုံထားတော့ကိုယ်လိုက်ပြီးလှုပ်လိုက်တဲ့အခါကျတော့အဲ့ဒီအယုံကိုဥတည်ပြီးလှုပ်လိုက်တော့ဘောကိုယုံဖြစ်တာကိုယုံကြည်ချက်ဖြစ်သွားရောဝိညာဉ်လို့နော်ဒါအစပြုဖို့အကြောင်းကိုဒါသိစိတ်လိုက်ပြီးတော့ပြောပြတာပါဗျာနော်
ấy đồ số lô ra rồi chị lưu à cái kia đó mua cái này rồi bán lại làm không được nè chỉ mà bán lại làm chỉ được nè bây giờ lô bây giờ mình làm được giao đi mà lên rồi tạm ăn được một tí cũng được nó chắc chắn có cho vị trí mà na gì rồi chỉ kiểu họ phải lưu giao lại để lưu giao bỏ lại đó nó cứ na biểu rồi cho luôn là về cứ cái gì là bỏ đã cho được đã biểu luôn là hòa về nó họ luôn rồi nó có lâu đạo lâu đà rồi cả ngày liền mà lâu đà tôi bây giờ nghe lâu đà tôi âm nhiên ngủ khi tha vì cả là qua lâu lại đó lâu lại đây khá giả đó cô lâu lại lâu một lâu ấy là gì à còn cô khó đây mà bố thiên là đó nó ấy bố thiên là đã uống được thiên là lúc lúc bây giờ mình đó ấy nhà mà được thiên hóa rồi bố thiên là đấy lúc đó là thì thế mà thiên là đã thiên đấy thì cái này bên anh niệm mà là gì hổ đồ nó đó thì cái tên này lâu lâu nên lâu nên biết lâu lâu hổ đồ nó đó lưu lại của được cái này giờ nên điều hòa thì chú già này rồi chị khi già này rồi tập chỉ bị cái na thế này à cô cả cái này thế na nì à thì chú là tuyệt vời rồi thế na này là tuyệt vời rồi à ngà thế này à cô cả mấy người chị nì à họ đều lưu lại vui rồi nó anh nè lâu này về anh đây về ngàn nè lâu này mà cô chỉ nì à ngàn nè lâu à cô à na nì à họ đều lưu lại vui rồi mà là nó vui mới được nó đã xây cô chú đoạt nè lâu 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 thế lâu lâu sau lâu lâu chỉ phải thế mà được chú đoạt được thế mà được vậy nó ấy lúc rồi ấy thằng già nó bên anh linh niệm mà lại cứ qua lại mất đi mất đi về về luôn là về xây thế mà chuyện này là rồi đi xây cả phải phải hà luôn là mất đi hơn là nó ấy lúc chuyện này qua rồi ấy lúc mà hậu đồ ấy nhé chú biết là cả cô chú nhớ gì già nào nãy nè già nãy nè hả cô chú đoạt niệm đó cô qua lại lâu lâu lại กูก็เลยเลิกเลยเด็กอ่ะจ้ะกูก็เลยเลิกด่าจ้าผิดคนเนี่ยผิดคนเยอะเลยพอละเลยอ่ะจ้ะเนาะกูสิแท้มาพอละเลยถ้าไปมาพอละกูต้องการดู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 ดีเดลิโฟนี่ได้กูจะดูสิงานกูพิออนี่ได้พิออนี่หากูเดลิโฟนี่พี่รอถ้าไปที่กูเลิกพี่พิออนี่หาเลยพิออนี่ได้ท่านหาเลยท่านท่านเลยเขาดูนะเนาะไอ้ยูมิวลูเอยูดูหัวกันเลยไอ้จ้ะยูดูเลิกได้หาดีกูโอ้ลูกหาได้ดูได้มาเลยเว้ยลูกก็เลยคิดเลยยูดูลูกได้ได้อะไรโอ้เราแทบมาเลยเว้ยปัตตานเลยก็เว้นนี่นะโอ้เอลูสุดแรกอาจารย์โอ้ที่จริงลูกเดลิโฟโน่ลูกที่ที่มีโฟล่าเลยข้ามามาพี่ลูกเขาถ่ายลูกพี่ออกมาเนาะแต่ว่าลูกรู้สึกเนาะข้ามามาข้ามค่ะตัวเราเว้นนี่นะโอ้เนาะแต่ข้ามไม่แม่นเลยเรื่องมาดูปฏิสิทธิ์อะไรเว้นตัวอะไรหาเราเลยอย่าเพื่อนเราไม่เอาหัวเนี่ยพระนาราจะมาเลยตัวสามีลิสเลยขจารอเพื่อนเนี่ยขจารอเลยจะยากเนาะเพื่อนพระนาราโมโหลุงโมโหลุงที่แท้มามันจะเงี้ยวูรุเราแบบนั้นเนี่ยจะยอมเนาะจะเงี้ยเรื่อยๆเออราดอที่แกติดตั้งลงเด็กที่เด็กเรียนเด็กที่ไรบ้างเราโบราณเนาะจุดูอุณหภูมิอะไรไอ้ใจจะเงี้ยทำยังโอ้เนาะคือดูอุณหภูมิเราชี้ขาดของเราอุดมบันทีเดียร์ยาวเนาะอุดมบันทีเดียร์ยาวนี่พี่โอ้คือไปเรายาวหลายเลยครับอุณหภูมิที่จะเลี้ยงเราอาจารย์ยานี่เนี่ยนู่บีนี่นู่บีนี่เลยครับอาจารย์โอ้ดูที่เขาแล้วมันจะนู่เลยยุบีที่ตะคุบเองแล้วมันจะนู่เลยยุบีที่ตะคุบเราพาไปแล้วตัวสิ่งแรกอะไรดียุบตะคุบเองสุขชาติสุขชาติก็ไปดีทัดทัดทับอีกแล้วบอกค่ะตัวเราเนี่ยมีดีนะอยู่หลายมีอะไรตายปลาอะไรมีดีนะอยู่หลายมีผู้ตายมีปลาอะไรอ๋อหรือว่าเนี่ยตู้แรกปลาเลี้ยงสิ่งกูจุดวันเนี่ยกูรู้มีอะไรเล่าเลยไหมที่นั่นเลี้ยงสิ่งไหนก็ชีดอะไรเนาะไอ้ลูกชีดลูกจุดอุณหภูมิอะไรจุดวันอุณหภูมิก็ยกหนุนท่าบอกเนี่ยอนุญาตให้เด็กยุคก็รอถึงแค่กูตัวรอไลน์นี่ถอดออกเนาะไลน์นี่ถอดได้ขนาดรอถึงแค่มาดูเลยเว้ยพัฒนาเนาะพัฒนาได้ขนาดรอโอ้ชาวุ้นเป็นรู้ดีมาวาดนาบาร์เองวาดนาบาร์เองเนี่ยเยอะจังนั่นลูกพันธุ์คู่มือหรือคู่บ่เนี่ยวาดนาสุราบาร์เองเนี่ยวาดนาสุราโอ้มือเรียบาร์ลาดลูกบ่เนี่ยมึงไม่เห็นแต่เนี่ยยาราเป้ไอ้วันน่ะกูยูลาเก็ตไปดูเลยคือคู่มันโอ้โหเนา
ဝါဒနာဆိုတာသူလှုပ်တာသူလှုပ်တဲ့အခါကျတော့သူကရှွတ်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 နဲ့သူလှုပ်ချက်ကအောင်မြင်သွားတယ်ဆိုတော့ဗျာအကျိုးဖြစ်သွားတယ်ဆိုတော့အဲ့ဒါကိုသူဘုရားထာဝရပေးချမှတ်ထားလိုက်ပေးချမှတ်ထားတဲ့အခါကျတော့အဲ့လိုမျိုးလှုပ်ဖို့အတွက်ဆိုတော့သူလှုပ်ချင်အဲ့ဒါကိုဝါဒနာပါတယ်ပြောတာဗျာတော့ဝါဒနာကိုကိလေသာလို့သိကြအဝါဒနာဥကိလေသာလို့မသိတော့သူတို့ဘုရားကပဲသဝါဒနာယဝါဒနာနဲ့တကွာတခါလေမဟာတပ်ပါပယ်တယ်ဘုရားပဲပယ်နေတယ်လို့ပြောတယ်ဗျာဝါဒနာကိုလေမှန်ပါဗျာအဲကျန်တဲ့ဘုရားရဲ့တပည့်တွေဘုရားပယ်နေမှုတယ်ဟောတယ်လို့ပြောတာဗျာနော်ဘုရားတို့ကြားဥပါပဲထင်တယ်ဘုရားရဲ့ဒီအမဟာတာဝကကြီးတပါးဖြစ်တဲ့ပုဂ္ဂိုလ်ကိုလူတယောက်ကနေပြီးတော့အဲဆောသာပဲပါတယ်ဗျာ။သူကတင်ခန်းသုံးစုံတူပဲလို့သိခုပါတာ။အဲ့ဒီတနေရာရောက်တဲ့အခါကျတော့အဲ့လိုပဲပြသွားတဲ့လမ်းမှာလဲချောင်းလေးတွေမြောင်းလေးတွေလဲရှိပုံရပါတယ်။ရှိတဲ့အခါကျအဲ့ဒီဘုံကြီးရဲ့ရှေ့ရနေပြီးတော့ချောင်းလေးတွေ့တဲ့အခါကျချောင်းတော်လည်းပဲရှင်းသွားရမှာဆိုတာထက်ခုံသွားလိုက်ရင်ပြီးတာပဲပေါ့လား။ခုံနိုင်တဲ့ချောင်းဆိုခုံသွားလိုက်တော့တော့ကတည်းကဒါအေးကြီးတော့မရဘူးခုံတယ်ပေါ့နော်အဲလိုဖြစ်တယ်ဒါနဲ့တခါအာတင်ကသုံးစုံလူမလို့သိကြတော့တစ်စုံတော့လျှော့လိုက်ကြတော့အဲလိုအဲလိုတော့ဖြစ်တယ်ဗျာတော့ကတည်းကပေါ့နော်ဒါလည်းပေးတဲ့ပြူလာတော့မဟုတ်ဘူးရတော့ကြားဘူးလားနော်အဲဆိုလိုတာတော့ပါဠိတော်ထဲမှာလည်းတော့ရှိတာမဟုတ်ပါဘူးဗျာနော်အဲအဲ့ဒါတခါနောက်ထပ်တနေရာ6လေး6တွေ့ပြတော့လဲအခုညာတာဆိုလို့ရတော့ခိုးရမှာပေါ့ခုန်နိုင်တဲ့ဟာဆိုရင်တော့အဲအဲ့ကြတော့လဲအမောဒီဘုန်းကြီးတော်တော်လေးသူကြီးငါတော့သင်္ကန်း300လူလို့သိဘူးလားအဲ့ဒါတစ်စုံပဲယူရတော့မယ်ပေါ့နောက်တစ်စုံရောသွားပြန်ရောဆိုရဲဒါနဲ့နောက်တစ်ခါချောင်းလေးတစ်ချောင်းတွေ့တဲ့အခါကျတော့အဲဆိုတော့ဒီခါလေးခုန်မှုတွေဗျာခုန်ပဲနဲ့သူကအဲဟိုလည်းဖြစ်တယ်ပေါ့နော်အဲကျင်းသွားလိုက်သလားပါလားပေါ့ခုန်လေလို့ပြောရတာဘာလို့ခုန်တာတော့ဟုတ်ဝဲတင်ရတဲ့ဆုံးမမရပဲနေလို့လို့လို့ခုန်တာလို့ပြောခဲ့တာအဲအဲ့လိုပေါ့ဗျာဆိုလိုတာကတော့ तू ကဘာဖြစ်လို့အဲ့လိုခုန်တာတော့ဆိုရင်တော့ဟိုအတိတ်ဘဝတွေတော့ခုမပွေးပြန်ဘူးမွေးပြန်တော့အဲ့ဒီအတိတ်ဘဝတွေကတော့မြောက်ဖြစ်ခဲ့တာတဲ့မြောက်ဖြစ်ခဲ့တော့အဲ့ဒီမြောက်ရဲ့ခုန်တဲ့ဝါတာကအခုကလည်းဘာသာဝကကြီးဖြစ်တဲ့ဘဝဘာတော့ပါဘာသာဆွဲနေပြီလို့နှုတ်ထိုးလို့ရတော့တော်တော်ကိုတရားဖြစ်နားမလဲကြတာလို့ဘယ်လိုပြောမှာပေါ့နော်ဘုရားတရားကတော့တကယ်ကိုနားလဲဖို့အတော့ကိုခက်ပါတယ်လို့ပြောရမှာပေါ့ဘာဖြစ်လို့လဲဆိုတော့တူတူတူကနောက်ဘဝနဲ့နေနေတဲ့လူကိုဘုရားနောက်ဘဝနဲ့နေနေတဲ့လူကိုဘုရားတရားယူလိုက်ရင်နောက်ဘဝမပါရဘူးနော်ဘောပါရင်ဘုရားတရားဆိုတာရှိဘူး။ဟုတ်ပြီ။အဲ့ဒီဆိုတဲ့အခါကျတော့တရားနဲ့လူတွေဝေးတာဒါပဲဗျာနော်။ဘောလို့ဆိုတော့နော်ဘောမှမရှိဘူးဆိုရင်နော်ဆိုတော့ယူနိုင်သူကတော့ရှားပါဗျာနော်။အဒီဘက်ကြီးထဲရောက်လာလို့အတန်ရံကလေးယူနိုင်တာလို့ပြောရမှာနော်။တူတူလေဒီဘက်ကြီးထဲမွေးဖွားပြီးကြီးပြင်းလာလို့ဒါဒီအတိအမြင်ကိုတူတူလေးယူနိုင်တာဖြစ်လိမ့်မယ်ဗျာနော်။ဒီဘက်ကြီးတဲ့မဟုတ်ပဲနဲ့ယုတ်တော့လုံရတဲ့နှစ်တရာလောက်ကပွေးမယ်ပွေးရှိရယ်ဘယ်ကျုပ်တို့လည်းပဲအတုံးမတုံးဝင်နေမှာပဲ။အော်မတရားသမားမတရားသမားပဲနေပါပဲဗျာတော့။တရားဆိုတာဘာလို့ကိုသိပါမလို့တော့။အဲ့တော့တကယ်ဘုရားတရားကိုအဲယူရတယ်ဆိုတဲ့တပည့်ကဘယ်လိုလုပ်ပြီးတော့ဒီဘာသာဝကကြီးရနေပြီးတော့ဒီဝါဒနာကိုအဲတောင်းဝတော့ဟာပြောက်ဖြစ်တော့ဟာကပါလာတာလေပြောလို့ကောင်းပါမလားဗျာကောင်းပါဘူးကောင်းပြီပဲပြောရတာဗျာအဲ့ဒီပဲတော့ပြန်စားရပြီလဲမှာဆိုအဲသူတို့နောက်စားရနေမှာပေါ့ဗျာအဲအဲ့ဒီစားရတဲ့မှာပါလို့သူတို့ပြောကြတာဗျာတော့သူတို့နားစီရောက်လာတာပေါ့နော်သူတို့ကတော့ဝါဒနာဆိုတာကိုဒီဝေတော်ကိုဖိနေကြဒီနေ့ဘုန်းကြီးတွေဘလောက်ကြီးတဲ့ဘုန်းကြီးဖြစ်သွားမေးဝါဒနာဆိုတာနဲ့တကယ်ဖိနေပြီးတော့ပြီးတာပေါ့အနေတွေပဲဆိုဘယ်လိုပါတော့ဗျာအဲထုံတယ်လို့သိပဲရတာပေါ့ဝါဒနာဆိုတဲ့ကထုံနေတဲ့ဟာပေါ့ဗျာထုံနေတဲ့ဟာဆိုတာအဲတကယ်လို့ဒါလောက်ထားရင်ဒါထုံနေပေါ့နော်
à thu nè đấy thằng giờ trả lâu rồi lâu mà đào tiền cũng tiếc rồi nhá u mà lưu mà à chiếc khách đấy đủ tiền cả chiếc khách trả liền rồi chiếc lâu mà giao khách đã trả rồi thu nè rồi mà là cái lúc đó sao bị sao phải thế đó chiếc lâu nên cho mình là lúa này nào đấy bọn nó à rau đua rồi khách đấy lấy thả lâu nè rồi cái thu nè rồi là cái lúa ở một chiếc khách này thì làm bao giờ đó cái kia đó thu nè ra ra tôi đi mà quý vị phải à quý vị cũng biết đi đấy khách chơi hoa nào lên một tí nhá à quý vị biết đi đâu hoa nào một tí thì ông nên mà cà phê này ông kia đi đâu lên một tí nhá cái kia đó quý vị cả kia đi đâu về nhá mà kia đi đâu thì nó đủ tiền kia đi đâu đấy tôi là ai đi đấy kia đi đâu vậy nhá ai đi đấy kia đi đâu sao ra đó mà lâu đâu mà lâu về mà lâu lên về tôi thì tôi cũng ai cũng là đại kỷ lục chuyện đó nếu là đấy thì mà nó khó thà đấy kỷ lục chuyện là nó nói cái thà đấy kỷ lục chuyện là cái mà lâu rồi ai đi đấy kỷ lục mà lâu thì ai cũng là nên tu tay lại đấy cái đó tu thà là thà đó họ là bây giờ thà đấy kỷ lục chuyện đó cũng là ai đi đấy kỷ lục đó là nó quý bé họ nuôi đi kỷ lục đấy họ là nó cái đi quý bé cũng mà đi đấy cái gì nuôi đi là mà đi nhá cái gì làm gì vô nhà, mà đi đây cái gì đi qua ra đây mà đi nhà, nó lúc chết rồi nhà nó, ở chỗ đó bảo qua nhà bảo lấy gì, chỗ đó chỗ bên trên đó, qua nhà bảo hộ bảo hộ đấy hàm nhà qua nhà bảo lấy cái đó, ô, cái gì cái đó ấy thì làm ấy, cái đó đào ra nó mà phá, cái hàm chỗ đó, cái nhà bé nhà mẹ hàm ấy, cái đó, xin xin lên lên, lấy cái mà lấy cái béo mà mà nó, mà bây giờ lúc này nó ở nhà ba ra cụ cụ đại cụ cả, xem nói gì mà vậy, cụ nào đó, nhà hàng nào nó, giáo cụ này là già rồi, giáo cụ nào hả, cảm ơn nhiều bạn, đúng không? Ờ, cảm ơn đấy là đã, lưu yên lưu yên ở mù mà cảm ơn đã đó, đúng không? Cụ đi nhiều hồ, cái là đi cụ đó mẹ, chén đó mẹ, nó cụ xí à bọn nó. เออคงด้วยเลยบาปเช็ดวิญญาณลุทธิ์เทศนาไม่好บ่าวเนาะเช่นด้วยเลยบาปเช็ดวิญญาณลุทธิ์เทศนาไม่好บ่าวเนาะวิญญาณลุทธิ์เทศนาเนี่ยสระตู้กูจะทำอย่างไรเนี่ยเออตู้กวนในบิดาจะโดนทุกข์ยิ่งมูไรเนี่ยตู้กวนในบิดาจะโดนทุกข์กูเลี้ยงบ้านเมียนาเนี่ยถ้าชูบยาไรเนี่ยใจใจเดียวจังใจไม่ใจเดียวจังเนี่ยไอ้ใจใจเดียวจังไม่ใจไม่ใจเดียวจังชูบยาแล้วหูไงตอนนั้นเดี๋ยวจะคู่เลือกทางพิจารณาเลยไหมตอนนั้นเดี๋ยวจะคู่พิจารณาเลยไม่เว้ยเขาละลูกไม่เว้ยเขาเดี๋ยวนั้นลูกอ่ะลูกพิจารณาไม่ลูกอ่ะลูกพิจารณาไม่ลูกอ่ะลูกว่ามาก็เลยมาเมียนาเนี่ยถ้าชูท่าเลยไม่ที่ไม่ต้องกู้เว้ยกลับยังเนาะที่ไม่ต้องกู้บ่ฮู้เรื่องที่ลูกเสียพากันมาไม่เอาจะรู้เยอะเหมือนกันเนาะไอ้หน้าลีกางงไม่ตีลูกเสียกางงไม่ตีลูกเสียกำมันเหนียวได้อะไรกำเหนียวได้ลูกเสียอะไรเนาะอุ้มมาเจ้าดูเงี้ยเงี้ยสูงเสียยาเริ่มอยู่เรียนตัวลูกเสียเนี่ยหลอดชาชาตัวเอาลูกเนี่ยหลอดชาชาตัวอะไรลูกเสียวินิยาโรที่มีเองหัวตัวลูกเสียก็รอดเลยเว้ยเนี่ยลูกหัวจีดีจีก็รอดเลยเว้ยไอ้เชี่ยมันใจพี่มาบอกน้อไอ้เรื่องมันพี่เอาไอ้ที่ฮัมไอ้เช่นนี้ก็มูดีตัวเราเรื่องมันพี่เอากูตัวเองละกูไม่เปล่าเลยฮาริโอว่าที่ชอบมีที่ไหนลิกูมีได้ได้ยาเล่าไปว่าในมีที่โอเปต้าบอกน้อไอ้เรื่องมีอะไรแต่วินิจพี่เนี่ยทำแบบยังโอ้ยน้อไอ้พี่เนี่ยเราจีบอ่ะไอ้ลูลูจีบเราไม่ใช่ไหมไม่ลูลูจีบเราคิดได้ที่ทำกูลูไอ้ลูกที่น่าบอกยาไอ้ที่ตาไปลูกท่ามาเนี่ยสิมันเที่ยงที่ตาไปลูกท่ามาโอ้เนี่ยสิมันเที่ยงลูกเชี่ยตาตาบ้านใดเรามีมาบ่เนาะตาตาบ้านใดมีลูกเชี่ยเลยใจมาบ่เนาะใจเดือดเสียโอ้ที่ตาชิบจะรู้อะไรพี่ดำใช่ไหมใช่แก่โอ้ใจเสียคือโน่เลยใจบ่เนาะใช่ไหมใจเสียคือใจมาบ่เลยไอ้ใจด่าที่ตาคุบาคุบยาโอ้เนาะอุบารู้ไหมเดี๋ยวเราจะกูน่าใช้หนี้เนี่ยเช็ดกู้ซ่าเลยก็แล้วยาเช็ดซ่าลูกเสียตัวเนี่ยเช็ดหนี้ซ่าหนี้เนี่ย
ဟောနေပြီးတော့ဒေကြီးတွေကနေများလာတယ်ဗျာနော်။အဖြစ်လာလဲလို့မေး။သူစားတာကကို့ဘာလို့ဒေကြီးများလာလဲ။အာယုကြလို့ဗောနော်။မှန်ပါဗျာ။အာယုကြတော့အာယုကနေထလာလို့ဗောနော်။ဒါလည်းသိတာပေါ့။ဟုတ်ကဲ့နော်။တကယ်တော့ဒီအဖိုးနဲ့အမတွေပဲဗျာ။ကြိုက်ချင်ရှိကြိုက်ပါဗောနော်။အဲကြိုက်တာကမင်္ဂလာတောင်ဖြစ်ပါလိမ့်မယ်ဗျာနော်။မင်္ဂလာဖြစ်တယ်ဆိုရင်ကြိုက်တာကကောင်းမြတ်တယ်လို့ပြောပါတော့မဟုတ်သွားတဲ့ဆိုတော့ဘယ်အမင်္ဂလာဖြစ်ခေါ်တော့အဲ့လိုဖြစ်တဲ့အတွက်မင်္ဂလာတော့ဖြစ်တဲ့အရာကိုဘယ်လိုလုပ်ပြီးတော့ဒါကိုဒါအကုသို့ဖြစ်တယ်လို့ဘယ်လိုပြောလို့ဖြစ်ပါမလို့เนาะမတရားဘူးလို့ပြောလို့မရဘူးကြိုက်ကြဖို့ကြိုက်တာဘာဖြစ်လဲဟုတ်လားစားမလို့စားရဲ့တော့နာမှာပေါ့เนาะစားရဲ့တော့ချူမှာပေါ့ဒါစားမလို့ချူတာပဲစားမလို့နာတာပဲဟုတ်တော့အဲအဲ့လိုမျိုးကဘာမှကြိတာမဟုတ်ဘူးဆိုပြောပါပေါ့နော်ခုလေကြိုက်ကြမြင်လို့ကြိုက်တာဘာမှမဖြစ်ဘူးပေါ့နော်အဲမုန်းကြမြင်လို့မုန်းတယ်ယွံကြမြင်လို့ယွံတယ်ဆိုလည်းဘာမှကြိတာမဟုတ်ဘူးလို့ပြောကြတယ်နော်ကြောက်ကြတွေးလို့ကြောက်တယ်ဆိုလည်းဘာမှကြိတာမဟုတ်ဘူးဟုတ်နော်အဲတကယ်ကတော့အဲ့လိုမျိုးကိုကြိတာထင်တဲ့အခါကျထိရတာညာနော်ထိမ့်ပံများတဲ့အခါကျတော့ပြင်းမနာပေါ့နော်ပြင်းမတဲ့အခါကျတော့လည်းပဲသူကအဲ့အမျိုးအပင်ပန်းကြီးနဲ့လည်းကြာကြာမနေကြဘူးလို့ပြောပြောရပါတော့ဗောနော်တကယ်တော့လူတွေဟာတိတ်ကြအရွယ်လေးရောက်လာပြီလို့ဆိုလေကိုယ့်နဲ့အရွယ်သူရောက်နေတဲ့သူတွေကလည်းပဲကိုယ်လည်းပဲသူကလည်းကြိုက်တာပေါ့ဗောနော်အကူကလည်းကြိုက်မှာပေါ့ဗျာသူကကိုယ့်ဘောအကောင်းနေပဲအဲလှုပ်ဆောင်နေတယ်ဆိုကြဲ့မှာပေါ့ကိုယ်လည်းသူ့ဘောကအကောင်းနေပဲလှုပ်ဆောင်နေတယ်သူလည်းသဘောကျပြီးတော့ပြစ်ချက်ပြီးကြဲ့ကြဲ့နေတယ်မှာပဲပေါ့နော်သာကြည့်လည်းမဟုတ်ဘူးဒါမင်္ဂလာပဲဖြစ်ပါတယ်လို့ပြောကြတယ်အဲ့ဒီလူမျိုးကိုမဖြစ်ကောင်းဘူးတဲ့ဩဒီတော့ဖြစ်ခဲ့ရောဗျာတော့အဲ့လိုဆိုတော့အမလေးဥလေးရက်လေးတင်းကျလိုက်တာဘောနော်အဲ့အဲ့လိုဖြစ်သွားသာရက်ပါလေးရက်နဲ့တော့မမှန်ကောင်းဘူးဆိုတာမျိုးလို့ပေါ့ဗျာတာမယာကြီးကိုတခါလေရှာဖို့တင်ပါရက်နဲ့တော့မချင်ကောင်းဘူးဆိုတာမျိုးလို့ပေါ့ဗျာတော့မေဦးကြီးကိုရှာဖို့ပို့ရတဲ့နဲ့တော့မစက်ကောင်းဘူးလို့အမလေးဘာလို့ပါလို့ဒါကြီးကတော့တကယ်တော့မြို့ဒီမှုတတ်တာတတ်ပါစေ။တမယာဒီမှုချင်တာလည်းချင်ပါလေ။ဖားမလို့ငန်တာလည်းနာမစီပေါ့ဗျာတော့။အဲ့တော့သူလူသားတော့မြင်ပြာယုံနေဟာဟုတ်အာယုံသဘောတိုင်းဟာဖြစ်ပါစေ။အဲ့ဒီအာယုံသဘောတိုင်းဖြစ်တဲ့ဟာကိုကိုကမြို့မြင်တာကြားဟုတ်ကြတာ။ကိုယ့်တွေတည်းကနေပြီးတော့မြင်လို့မလို့အမလီတားလည်းနှစ်သက်စရာကောင်းလိုက်တာ။နှစ်သက်စရာမလို့နှစ်သက်စရာကောင်းတယ်လို့မြင်တာမဟုတ်လားဗျာ။အာရွေးချယ်စရာဖြစ်တော့လဲအမှုကြီးဒါကြီးရွေးချယ်စရာခုံးလိုက်တာမဖြစ်တာပေါ့နော်တကယ်တော့ဒါကမမြောက်ပါဘူးကြာနော်ရွေးချယ်စရာကိုယွန်းတာလည်းကမမြောက်ဘူးနှစ်သက်စရာကိုနှစ်သက်တာလည်းကမမြောက်ဘူးကဲနှစ်သက်တဲ့အတွဲအဲ့ဒါတော့ကိုလိုက်ပြီးဒီကလာဒီနှစ်သက်တာကိုအားရအောင်ဘယ်လိုလုပ်ကလဲဟာတဲ့၆သိမ့်ပိုက်ပြီးဒီကလာဟိုလိုပြောဒီလိုပြောဟိုလိုလုပ်ဒီလိုလုပ်ပေါ့ညာဒါစီတော့ကမြောက်မှာပေါ့နော်သူတို့ရဲဘက်စကားရောက်နေတော့ဟာဒီကျုံနယ်ဘက်ကလူလေးတယောက်ပေါ်တတော်ပါသူကအဲ့ဒီလူလေးတယောက်ကသူတို့ရွာကောင်မလေးတယောက်ကိုကြိုက်ဆိုပါဗျာအဲ့ကောင်မလေးကလည်းလက်တပါတာတော်တော်ဖြစ်တယ်လို့ပြောတယ်သူကလည်းညုံညုံမဲမဲကလေးပဲအဲအဲ့ဒါသူကဒီကြိုက်တာဆိုတော့သူကနေပြီးတော့အကြိုက်စကားပြောတာပေါ့ဒီကောင်မလေးကိုပေါ့တော့အဲ့တော့သူ့ရဲ့အကြီးချင်းနဲ့ဒီကောင်မလေးရဲ့အကြီးချင်းလည်းမကွာလို့နေသူပါတယ်ဗျာအဲ့ဒါကအမလေးအမေယူရပေါ့ပင်ခင်းအိုးတော်အပနာဟုလားလို့ဟောဒီပြန်ပြောလိုက်တယ်တကယ်တော့လေသူ့ကြိုက်တယ်ပြောရင်အေးကျူးတင်ပါတယ်လို့တော့ပြောဖို့ကောင်းတာပေါ့နော်ကိုတစ်ဖက်ကလည်းတော့ဒါပေမဲ့ငါပင်ကိုမကြိုက်တယ်တော့ပါဘူးပေါ့ဘယ်လိုလုပ်မှာပေါ့နော်ငါပင်ကိုမကြိုက်တယ်တော့ပါဘူးလို့ဆိုပြီးရတယ်ဟောငါတို့မကြိုက်ဘူးဟာလို့ပြောတော့သူလည်းပဲအဲနောက်ဆုတ်သွားမှာပါဗျာတော့အခုတော့ဟိုလေမေယုန်နဲ့နော်ကိုးတော်အာမနာဘူးလို့ပြောတယ်ကချုပ်ချပလိုက်တာပေါ့ဗျာတမန်ခပြင်းသွားတော့တိုင်းခပြင်းသွားပြီးတော့မလုပ်တော့ဘူးနော်အဲ့ဒီကောင်မလေးတော်တဲ့တယောက်ထဲသွားတယ်ရှင်ကြတော့တတ်တာဗျာသူကတတ်တတ်ပြီးတော့မမတိန်းနဲ့လည်းကျင့်သေးတာဗျာအသေးကောင်ဘူးနော်အရှင်တော့မတိန်းကတော့ကျင့်လို့မရဘူးပေါ့ဗျာနော်ဒါရီကတော့လွန်တာလေးပေါ့နော်အခုတော့တတ်တာလည်းပဲလုံးမီဘောဘာလို့တတ်လူတယောက်ကလူတယောက်ဘာလို့တတ်နော်ဒီမတရားတော့ပေါ့နော်အဲ့တော့အဲ့လိုအမှုရောက်အမှုဖြစ်ကိုလွန်လာမှဒ
မတရားဖြစ်တာပါကံမြောက်တာပါလို့သူပြောမှာပေါ့နော်အမှုရင်းနဲ့မလိုမှုဆိုရင်ကြိုက်ကြဘူးလို့ကြိုက်တာမှတ်ဖြစ်ဟုတ်နော်ရွှေရှားစရာမလို့ရွှေရှားတာဘာမှဖြစ်ဘူးကြောက်စရာမလို့ကြောက်တာဘာမှဖြစ်ဘူးလို့သူပြောမှာဗျာနော်သူကဘာဒီကြောက်တဲ့အမှုလဲဘာမှလုပ်တာမှမဟုတ်တာသူကကြောက်ရင်လည်းကြောက်တဲ့အမှုကလည်းလုပ်တတ်ကြတယ်ဗျာနော်ရွေးလေရွနဲ့အမှုကလည်းပဲနှလုံးတွေပါနေနာပြီးပူထားတဲ့တော်တော်ကိုသူပြီးထဲပြတာတွေလုတ်တက်ကြတာနော်အဲကြဲ့ရလဲကြဲ့တယ်လို့မျိုးလို့ဟောလုတ်တက်ကြအမှုလေးလူရလုတ်ကြတာဗျာနော်ကိုစိတ်ထဲကဖြစ်တဲ့ဟာကိုထိရတော့မှမသိဘူးတော့နော်ဟောဒါသူ့ရဲ့အာယုကကြိုက်ချာမှုကြိုက်တာကြောက်ချာမှုကြောက်တာယုံကြားမှုယောတာလို့ပြောတယ်တော့မသိဘူးတော့ဗျာနော်အဲ့ဒါကိုအုံနောက်ထဲဝင်လာကတော့ဒါအမှုလုပ်ပြီဆိုရင်တော့သူ့မှုဖြစ်သွားတယ်ပေါ့နော်။ဟောအဲ့ဒါကြပါဒါကံမြောက်တာပေါ့နော်။အဲ့လိုကံမြောက်တာကြပါသူ့မှုဖြစ်သွားတော့သူ့မှုဖြစ်သွားပြီဆိုရင်ကတော့နောက်လည်းပဲဆက်ခါဆက်ခါသူအဲ့ဒါမျိုးလေးလုပ်တော့မှာပေါ့လို့ပြောရအောင်ပေါ့နော်။အဲ့တော့ဝိပက်ဆိုတာကိုအဲဘယ်လိုဖြစ်မယ်ဆိုတာဝိပက်မှမသိတာဆိုတော့လေဝိပက်ဖြစ်တာလည်းမသိတော့အကံမဟုတ်တာပါကဟုတ်တယ်လို့ကလည်းချင်ကြတော့ပါနော်အကံဟုတ်တယ်တဲ့ကံမဟုတ်တာကိုခွဲခြားတာအဲ့တော့မတရားတာနဲ့တရားတာကိုသူတို့ဘယ်လိုဘက်ကိုခွဲခြားတာဘူးလို့သူတို့ပြောရမှာပေါ့နော်အဲ့တော့မတရားတာနဲ့တရားတာကိုခွဲခြားတာတော့ကံကဘယ်လိုဘက်ကိုသူတို့ဖြစ်တာအဲမတိတော့ဘူးပေါ့နော်ဝါဒနာလည်းမတိတော့ဘူးပေါ့ဗျာနော်ဘယ်ကိုဝါဒနာပါတဲ့ဟာကိုကအသားလည်းယူပေးဗျာနော်ကိုယ်ဝါဒနာကိုသာချစ်တယ်လို့လို့နော်တကယ်ချစ်ကြအဲ့ဝါဒနာကိုသာဖြည့်ဖြည့်ကြကျင့်နေခေါ်တာပေါ့ဗျာနော်ဖြည့်စည်းတယ်ဖြည့်စည်းတယ်ဆိုတာထပ်ခါတခါလောက်တာကိုသာဖြည့်စည်းတယ်လို့ပြောရမှာပေါ့နော်အဲ့တော့အဲ့ဒါကိုပဲကျင့်တယ်လို့ပြောရမှာပေါ့နော်အစ်င့်ကျင့်တယ်အစ်င့်ကျင့်တယ်ဆိုတာကူကြိုက်နေတဲ့ဟာကိုအထက်ထပ်ဒါလောက်တာကိုမုတ်တီးတဲ့ဟာကနေပြီးတော့လွမြအောင်ငလဲအထက်ထပ်ချောက်စားတာဟုတ်နော်အဲအဲ့ဒါတွေဟာကျင့်တာတွေပဲလို့ပြောကြတယ်ကျင့်နေကျင့်နေဆိုတာတကယ်အဖြစ်မရှိဘဲနဲ့ကျင့်တာတော့အတော်ခေစားနေကြတော့တကယ်အဖြစ်မရှိဘဲနဲ့ကျင့်တာခေစားနေတဲ့ခါကျအဲ့ဒါလည်းကျင့်ရင်တော့လေအဲ့ဒီကျင့်တာစီကိုရောက်သွားမှာဗျကျင့်တာစီရောက်သွားတကယ်အဖြစ်စီရောက်တာလည်းမဟုတ်ဗျတကယ်အဖြစ်စီရောက်တာမဟုတ်တဲ့ခါကျတော့ဟောသူဘာဖြစ်လဲတရားလွဲဘူးတရားလွဲပြီးဒီကလာသူဖြစ်တာဘာလို့ဖြစ်တော့မှာလဲလို့ပြောကြတယ်တော့မတရားတဲ့ရောက်တော့မှာပဲမတရားတဲ့စီရောက်တယ်ဆိုတော့သူကျင့်လို့ရောက်တာဟာဘယ်လိုမတရားတဲ့စီရောက်ရတာလို့လဲ။မဟုတ်တာစီရောက်ပြီလေ။ဒီမဟုတ်တာတွေကိုလူတွေလိုက်ပြောတာတို့သူကိုယ်တိုင်လည်းသိဖို့ရတယ်ဆိုရယ်လုံးပါပဲမဟုတ်လား။လုံးပြီဆိုရင်လောကကိုကယ်ကောင်းနေပါလား၊ပြည့်စုံပါလား။ဟုတ်ပါပါ။ဟောပြည့်စုံပါဆိုတော့ဒါတော့ဖြစ်မတရားဘူးလို့သူပြောကြတယ်နော်။အကျင့်ကလည်းမတရားတာပဲနော်။ဒါကြောင့်ဝါဒနာဆိုတဲ့အရာကိုတော့သိကိုပြီးဆက်တယ်လို့သူပြောတယ်နော်။ဘုမင်းကြီးအော်ကျွတ်တို့ဝါဒနာစာလဲလူတိုင်းဒီမှာရှိတာဗျာနော်ဟုတ်ပါဘူးအဦးမင်းမြင့်တို့လည်းရှိမှာနော်ရှိပါဘူးအဲလိုရှိမှာဆိုတဲ့အခါကျတော့ငါဘာဝါဒနာပါတို့ဒါတကယ်ကိုပဲဒါကံမြောက်တယ်လားဟုတ်နော်အဲကံမမြောက်တဲ့ဟာအနေပြီးဖြစ်တယ်ဟာလားဒါကိုကြည့်ပြီးကြလားတကယ်လို့ကံမြောက်တဲ့ဟာထင်တော့ဝါဒနာကိုဖျက်ရှားမှာပေါ့နော်အဲကံမမြောက်တဲ့ဟာဆိုတော့ရှိသိတာဒီကံဟုတ်တော့အဲလိုအလုတ်လောက်တာကိုတချို့ဝါဒနာပါလာရင်ရှိတယ်နော်ဒီဘယ်လောက်ကူမှဝါဒနာပါတယ်လို့ဆိုတော့အဲအဲ့ဒီအလုတ်ကအကျိုးများတယ်ဆိုတော့ဝါဒနာပါပါသေးဘာဝါဒနာပါမှလည်းသူလည်းမရှင်းရဘူးလေသူမရှင်းရုံနဲ့မကောင်းနဲ့အကျိုးကလည်းများမှာပေါ့နော်ဟောအဲ့လိုဆိုတဲ့အခါကျတော့ဝါဒနာကတကယ်ကိုပဲဒီသူ့ရှိနေတဲ့ဟာတွေဝါဒနာပါလာဆိုတော့ဆံလဲမမြောက်တဲ့အတွက်ဘလို့မှအပြစ်ကလည်းမဖြစ်ဘူးတရားမဖြစ်ဘူးပေါ့ဗျာမတရားမဖြစ်တဲ့အတွက်သူအကျိုးလည်းများတယ်ပေါ့နော်အဲ့လိုမျိုးပဲနဲ့ဘာမှဒီဘယ်လိုဖြစ်တာလဲမဟုတ်တာပေါ့ဗျာနော်အဲကိုယ်ကံမမြောက်တဲ့ဟာတခုပဲအဲကံမြောက်တဲ့ဟာကိုသူကသွားဝါဒနာပါပြီလို့ပြောတော့အဲ့ဒါကတော့လူတော့ဖြစ်၊ပွေတော့မှာပဲ၊နှောက်တော့မှာပဲ၊ခြေတော့မှာပဲ၊ချက်တော့မှာပဲလို့သူပြောကြတယ်နော်ဒီခြေဖို့ဖြတ်ဖို့ကြည်ဖို့ပြတ်ဖို့ရတဲ့အဲဒီဝါဒနာကပဲဒီပြည့်စီတာလို့ပြောရမှာပေါ့နော်ရေတောက်ရေရေတောက်တဲ့ဝါဒနာဘိကျူရေဘိကျူရေဝါဒနာအဲလိုရဲ့အာယုဏ်ဘာကာမဂုဏ်တရားတွေနောက်လိုက်တယ်ဆိုရင်အာယုဏ်ဘာကာမဂုဏ်တရားဝါဒနာအသားတွေနောက်လိုက်တယ်ဆိုရင်အသားဝါဒနာအဝတ်တွေနောက်လိုက်တယ်ဆိုရင်အဝတ်ဝါဒနာသတ်ရှိတဲ့ပြည့်အနေထိုင်ထားတဲ့ဝါဒနာတွေရှိတာပဲပေါ့လား
เออโหดุดุกุรู้อมุหลอนแน่แท้ไม่อยากรู้เลยคือแจกกรรมไม่อยากมารู้เลยคือเปล่ามาเนาะไอ้တော့จุตุပြောจ๋าล่ะคือไอ้กรรมไม่ได้หาซะตะคันเนี่ยอายุผิดๆตัวล่ะจ้ะเนาะไอ้วาสนาผิดตาอยู่คือก็หาผิดมาก็หาผิดตาอยู่เลยคือเนาะไอ้ล่ะดีวาระผิดไอ้วาสนาก็ตู้ยิบปะไปไหนไล่ไปคิดแต่ตู้ဖြင့် ตุ๊กโกตุมาไปเนาะนัตตาผิดตาอีกคือပြောကြလို့เนาะလူဟာကိုယ်မေယာမွေးလိုက်တော့ကိုယ်လူကလေးပါပဲလူကလေးကနေပြီးတော့ပြောစရာရှိတာပြောလို့လှုပ်ရှားရှားလှုပ်လို့ပြေတော့ဒါလူလူပါပဲဗျာเนาะအဲ့ဒါလှုပ်ရမဟုတ်တာကိုလှုပ်ပြီးပြောစရာမဟုတ်တာကိုပြောပြီးလှုပ်ရမဟုတ်တာလှုပ်ရင်ပြောစရာမဟုတ်တာပြောရင်ကနေပြီးတော့အဲ့ဒီလှုပ်တာပြောတာကိုသူကနေပြီးတော့တကယ်ကိုဟိုဝိဘက်ဖြစ်တဲ့အကံပြောလို့ဝါဒ
ောက်သွားဆိုတော့ဩအနတ္တရောက်သွားဆိုကြတယ်နော်လူကြီးကပြတ်တော့ဘာဖြစ်တာတော့မေးတော့တတိဖြစ်ဖြစ်ပဲတရေဖြစ်ဖြစ်ပဲဘလူဖြစ်ဖြစ်ဖြစ်ပဲဟုတ်နော်အဲ့လိုနဲ့နတ်တေဝါကြီးတွေဖြစ်ဖြစ်ဖြစ်ပဲဟုတ်နော်ဇေဝါကြီးတွေဖြစ်ဖြစ်ဖြစ်ပဲဒိဋ္ဌာန်ကြီးတွေလည်းဖြစ်ဖြစ်ဖြစ်ပဲအဲ့ဒီလူကဒိဋ္ဌာန်ဖြစ်သွားတာတို့ငရဲဖြစ်သွားတာတို့ပိဋ္ဌာန်ဖြစ်သွားတာတို့နတ်တေဝါကြီးဖြစ်သွားတာတို့ဇေဝါကြီးဖြစ်သွားတာတို့ဟာသာလူဖြစ်ကနေပြည့်သွားတာဆိုအဲ့ဒါကြီးဟာအနတ္တပဲသူတုက္ကုသူအစိုးပြရတော့တာပဲဟုတ်တော့တုက္ကုသူအစိုးပြရတော့ဘူးလို့ပြောရမယ်အဲ့ဒီအဖြစ်ကပဲသူ့ကိုပေါင်းနေနေတော့ဟိုမှာဒီကနေ့ကျွန်တော်ချက်ကောင်ကြီးရဲ့ဥဒ္ဒါဖြစ်တဲ့ပုံကြုံပူကြီးပြောင်းထိုင်လို့ပြောပါလို့နော်ကြည့်သူတို့ဆိုလို့ရှိရင်ကာကြုံကြီးဖြစ်တာအဲ့ကာကြုံကြီးဖြစ်သွားပြီလို့ဆိုတဲ့အခါအဲ့ကာကြုံကြီးဟာကဲလူမဟုတ်ဘူးဗျာတော့သူ့ရဲ့လှုပ်ဆောင်ချက်ကနေဖြစ်တဲ့အဖြစ်သူ့လှုပ်ဆောင်ချက်ကသူ့တကယ်ကြောက်ရတဲ့တာဝတ်အတိုင်းလောက်ပဲလို့ဆိုတော့လည်းပုံမှန်ပေါ့နော်ကြောက်ရတဲ့အတိုင်းလောက်ကိုမဟုတ်ဘဲနဲ့သူဖြစ်ချင်တဲ့ဟာတွေကိုလှုပ်လိုက်ရင်လှုပ်လိုက်ရတယ်နောက်ကြတဲ့ခါကျသူကတရားတွေကလောလာပြီလို့ဆိုတဲ့ခါကျတော့သူကလူမဟုတ်ဘူးတော့ဆိုတဲ့ခါကျတော့သူကလူဖြစ်တော့ညာတော့လူဖြစ်တော့ဘာဖြစ်လို့ဆိုတော့နဗလူကြီးလည်းဖြစ်ချင်ဖြစ်မယ်ဗျာတော့အော်နဗလူကြီးဖြစ်သွားတဲ့အခါကျတော့အော်နာတွေလည်းကြီးအာနာတွေလည်းကြီးပေါ့ဗျာတော့သူ့အောင်မှာကိုကခါတဲ့အများပြားဒုက္ခစီလို့ရတဲ့ဟာတွေပေါ့ဗျာအဲ့လိုဖြစ်သွားတဲ့အခါကျတော့သူ့ရဲ့ဓာတ်တွေကနေတော့မလျှော့တတ်တော့အဲ့ဓာတ်တွေကမလျှော့တတ်တော့ဘူးလို့ဆိုတဲ့အခါကျတော့အဲ့ဒီအဖြစ်ကနေတော့ခိုင်းနာတွေအတိုင်းပဲသူလုံးပါပဲဘို့ဆိုတော့အနတ္တခိုင်းနာတွေအတိုင်းလုံးပါပဲလို့ဆိုတော့ဒါသူလူလုံးဟုတ်ပါတော့မလားဗျာဟုတ်တော့ဒါချေချအောင်လို့ဘုဇုံမူကြီးဦးမဲလာဦးမဲအောင်လည်းဒါပြောလိုက်တာပါဘသူပြပြအဲ့ဒီလိုပါပဲဗျာနော်သေးသေးလူလည်းဒီလိုပဲလတ်လတ်လူလည်းဒီလိုပါပဲနော်တကယ်ကြီးလူကနေပြီးတော့ခုံချင်းခုံချင်းသွားကြတာဟုတ်ဘူးနော်အဲ့ခုံချင်းသွားတဲ့အားမျိုးကိုဂျုံကကိုကိုကိုလက်မခံမဲနဲ့နေထိုင်ကြဖို့ရတယ်လူပါတယ်ဗျာနော်အဲ့ဒီလိုခုံချင်းသွားပြီလို့ဆိုရင်တော့ဟောသူကမသိတာလည်းရောက်သွားပြီဆိုတော့ဒါတော့ဘွားကပါလာတာအဲ့တော့ဘွားကိုသွားမှာလို့ဆိုတဲ့ဟာကြီးကသူကောင်းတဲ့မှာအပြည့်ဝင်တော့တာဗျာဘယ်လိုဆိုတော့အဲ့ဒီတော့ဘွားကိုဖယ်လို့ရပါတော့ဘူးဗျာအဲ့လိုပြဖယ်လို့မရဘူးလို့ဆိုတော့ဘယ်လိုမှတရားအစောနံလို့ကိုမရတော့ဘူးဟုတ်တော့တရားအနတ်တက်ကိုသူ့ပြီးတော့ကတ်လို့ကိုမရတော့ဘူးအဲ့လိုဆိုတော့ကျိုးလို့လည်းပဲနှစ်ပေါင်းများစွာတခါတဲ့တော့ဘွားတွေကိုဖယ်ရှားဖို့ရအတွက်ပြောဆိုလာခဲ့တာဗျာနော်အဲ့ပြောဆိုလာခဲ့ရနေပြီးတော့ပါအော်ကြရတဲ့တင်တူကမက်စီကိုရောက်လာပါတော့အဲ့တော့ဘွားတွေမပယ်နိုင်ကံပြောလို့မရဘူးကံပြောရဲစကားလုံးပဲပြောတာပဲဖြစ်တယ်သူလည်းစကားလုံးပဲတည်ပါပဲဖြစ်တယ်တကယ်ကံကတော့တကယ်ဘူးလို့ပြောကြဆိုပါတော့အဲ့တကယ်လို့ပါတော့ဘွားကသူရှက်သွားပြီလို့သူရှင်းတာတော့သူကံကိုမြင်လို့လွယ်သွားပြီကံကိုမြင်လို့လွယ်သွားပြီဆိုတော့ဟောကံနားလည်ပါတော့မယ်အဲ့ကံနားလည်သွားပြီလို့ဆိုရင်တော့တရားဆိုတာဟာအဲကံအရောဖြင့်ကောင်းတယ်လို့သာထင်နေပြီပဲမကောင်းဘူးပဲ။ဟောသိသွားပါပေါ့နော်။ဘယ်ကံအရောမကောင်းဘူးလို့ထင်ပဲကောင်းတယ်။အဲ့ဒါတွေကိုတို့ဖယ်ရှင်းရမှာဖယ်ရှားပြရမှာလို့ဆိုတာတွေပဲသိရပါမို့လားမကောင်းမှန်းသိမှာနော်။အဲမကောင်းမှန်းမသိရင်ဖယ်ရှားဖို့သိမှာဘူး။ဟုတ်တော့။အဲကျိုးလည်းအခုသူပြောပြနေတယ်။တရားဟာဘယ်သူမှမသိကြဘူးဗျာနော်။ကဘာလုံးလောကလုံးမှာရှိနေကြတဲ့လူတွေသာမောင်းကိုတခါတည်းခေါ်တဲ့ဆောင်ချင်းထောက်ချိနေပြီ
ဘသူ့ဘာတရားသိမှုရှိဘူးလို့သူကသူပြောတယ်ဗျာတော့ဒါဆိုရင်တော့တော်တော်ကြီးကိုချိုးချိုးဖက်ဖက်နေနေကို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 ချင်းမြောက်လွန်လိုက်တာလို့ချင်းချင်းညာကြီးပေါ့နော်တကယ်တမ်းကတော့ဒါတရားသိဖို့ရတယ်ပြမအကြောင်းပဲဗျာနော်မတရားသိတာဟာတရားသိဖို့ဆိုပြမအကြောင်းမတရားမှမသိဘူးဆိုရင်တော့တရားဆိုတာလည်းပဲဘယ်သိပါ့မယ်ပေါ့နော်အဲအကြောင်းကိုလို့တတ်နေကြပါသေးတို့ကဟောပြောနေတဲ့အပိုင်းချင်ရတယ်ပါအိုးလုံးခဲ့တဲ့အစာပိုင်းလောက်ဒီတော့ဟောပြောချက်နဲ့တော့ခြားနာသွားပြီလို့လူပြောကြလို့ပြန်တော့အဲအဲ့တော့တော်တော်ကြီးလည်းနီးစပ်လာပြီပေါ့နော်အဲနီးစပ်လာပြီဖြစ်တဲ့အတွက်ဒါလေးကိုကျူးစားပြီးတော့နားထောင်နေကြပါလိမ့်နှလုံးသွင်းနေကြပါလိမ့်ဟုတ်နော်တကယ်ပဲတရားဆိုတာဟာဒါကတို့အရာကိုယူနေတဲ့အဖြစ်ရောက်နေပါလိမ့်လို့သူပြောရမှာနော်ကဲဒါလေးဝတ်တာနေကြတယ်ဝတ်တာတဲ့အထိပ်ပါသုံးချင်လောက်ဒါလေးခေါ်ပြီးတော့ဒီလိုချူကြအောင်ညာNamaste.